အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့စစ်တပ်ထောက်ခံသူလည်းဖြစ်အမျိုးဘာသာသာသနာစောင့်ရှောက်ရေးအတွက်ကြိုးပမ်းနေသူလည်းဖြစ်အမျိုးသားရေးသမားလည်းဖြစ်အခြေခံလူတန်းစားပေါ်မှာမြန်မာရေး YDP ပါတီရဲ့ဥက္ကဋ္ဌလည်းဖြစ်တဲ့မိုက်ကေဂျုံမြင့်ဟာကြန့်ခိုင်ရေးပါတီနဲ့မကြေးမလည်းဖြစ်ရာကနေနေပြည်တော်မှာရှိတဲ့သူ့ရဲ့နေအိမ်ကိုယမန်နေ့ညကစစ်တပ်မှအကြောင်းမဲ့ချိန်ပိတ်သွားကြောင်းယခုလိုရုပ်တံဖိုင်နဲ့တကွာတင်ပြလာပါတယ်ကျွန်တော်နေပြည်တော်ဘုမတိလေးမျိုးနဲ့ဝနာဒီပါရက်ွက်မှာရှိတယ်။ဒါကျွန်တော်ပိုင်တဲ့အိမ်မှာအိမ်မက်ကပါမင်းတော်3 3လေးဖြစ်တယ်နော်။အဲ့ဒီအိမ်ကိုကျွန်တော်ဝယ်ထားတာက2020နှစ်နောက်တည့်ရက်ခန္ဓာ2020နှစ်ကကျွန်တော်လက်ရှိရုပ်ဝယ်ဆိုင်တန်းကိုဝယ်ထားတဲ့အိမ်ဖြစ်တယ်။ဒီဝယ်ထားတာဒီတဲ့ဆိုင်ကြီးဆက်လက်နဲ့ဦးတိုင်းဆက်ပြီးတော့ပတ်သက်တဲ့ဟာလားဦးတိုင်းကပေါ်စာရွက်ဒီဟာလားဒီအရန်ကြီးအစကျွန်တော်ဆိုအစဆုံးရှိအခုဒီအိမ်ကိုမနေ့ကဆင်းကြီးရဲ့ဒေးလာ2024နော်မနေ့ကမှာကျွန်တော်ဒီကိုပန်းမျိုးနဲ့အဲဒီလိုရက်ွက်ွက်စခန်းကိုကျွန်တော်ဒီကိုအခုဒီတင်ကြီးသားဒီမှာမပြီးတော့ဆိုပြီးဆိုင်ကိုခုလိုမျိုးလာကတ်သွားတယ်နော်အဲဘယ်လိုကြောင်းကြောင်နဲ့ကတ်သွားလဲအဲဘယ်လိုကိစ္စနဲ့ကတ်သွားလဲဆိုတော့ကျွန်တော်လည်းမသိဘူးကျွန်တော်မှတော့ဒီအိမ်ကိုအခုဒီတင်ကြီးသားလောက်တဲ့အမှုမျိုးကျွန်တော်ဘယ်မှမရှိတော့တာလို့ကျွန်တော်လည်းဘယ်အားလည်းအွဲကြီးရမှာဒီနေ့ပတ်သက်လို့အခုနဲ့ကတ်ဆိုင်လဲဆိုပြီးကျွန်တော်ပုံစံသိခဲ့တာမရှိဘူးဒီကိုဝယ်ကြည့်ရတယ်ကျွန်တော်တို့ကအတိမောင်းများစွာဓာတ်မှာတန်ရှင်းလုပ်တာတွေလားတန်ရှင်းလုပ်တာတွေတုံ့ပြန်တာမနေတော့ဘူးဗျာနော်အဲတက်ရှိလို့တာဒီပိုင်းနေနဲ့ကျွန်တော်ကဝင်ဆွဲသွားလာနေတာဗာပြက်တာမှမရှိခဲ့ဘူးအခုဝယ်ယူပြီးတော့လာတယ်ဒီကွက်နေနေဒီကွက်ရှိလာတဲ့အချိန်မှာအခုမနေ့ကဝန်ထမ်းကြီးစာအုပ်လာခဲ့အဲ့ဒီပုံမှာလေကျွန်တော်ဘူးမှကြောင်းကြတာမရှိဘူးကျွန်တော်ပုံရင်းနဲ့စစ်ဆေးတာမရှိဘူးကျွန်တော်လည်းဒီအိမ်ကိုအခုပြေးသိသိပါဆိုပြီးတော့ဝတ်ထူကြောင်းဖွင့်ပြခဲ့တာဘူးမှမရှိအဲ့ဒါမနေ့ကဝန်ထမ်းကြီးစင်းကြီးနဲ့လာကတ်သွားတယ်အဲ့ဒီကိစ္စကိုအခုကျွန်တော်ဒီလိုလာရောက်ဒီချိန်မှာဖြစ်တယ်အဲတက်ဆိုင်ရဲ့ရေးချက်ပေါ်စကန်ကိုဘာကြောင်းနဲ့ဒီလိုဖြစ်တယ်ဆိုတော့ကျွန်တော်ဥပ္ပိနဲ့ကျွန်တော်သွားမိမယ်နေပြီးတော့ကျွန်တော်ဥပ္ပိတိုင်းပဲကျွန်တော်ပြင်ရှင်းတော့မှာဖြစ်ပါတယ်နော်ဒါကျွန်တော်ဖတ်ချောက်တာကိုကျွန်တော်ယူလာဖြစ်ပါတယ်ကျွန်တော်အိမ်မှာဒီလိုနဲ့ကျွန်တော်ပြင်ရှင်းလို့ဆိုရဲအခုလိုမျိုးဒီနေ့ဆက်ဖို့ဒီနောက်ချိန်ဆွဲသွားတဲ့ပြီးစားကိုကျွန်တော်ဥပ္ပိနဲ့ဆက်လက်ပြင်ရှင်းတော့မှာဖြစ်ပါတယ်နော်